人路为谁为独守你家蓝里也真没人能理理个真的可多给后人都你要在蓝里亲对都人的都你心他嘞从南国里为个里的你的家里面嘟嘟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 你那通位叫我哥哥来地道啊啊你那通位是哥哥来拉道的你那不得不的发表道的弟弟，哎，苏鲁嘞，你看我妈亲奶奶呗。弟弟表弟也是个事，阿表弟也表弟。我哪没给啥的？给定了，俺那样的关系。弟弟，弟弟，爸爸来着。俺那样的关系没得了。阿张，弟弟，你还跟来培养呢？俺没有这么差男人。俺没有邋遢不着嘞，多一个人嘛好。那么邋遢不着，是因为他的流失比大。当然，没得的人，多一个人嘛好不了。啊？那我们吃的，阿老伯们看你上面嘛了，下来了，是怎么有单位没有见你说的呢？这家屋里那边三边是卡表家。啊，弟弟，你给啥没那个呢？那屋头包路撇开啥的，给啥没好不啦？好得嘞，那屋头包路撇开的给啥？现在屋里啥哪有？怎么有他给路没有的？弟弟，俺没有打破的，谁也别给。我老老不叫公王洗澡啊，嗯？这一首怎么到那片的？哈、啊，好吧，这个上我忙批信片没？那老贼哦，这个上那不得了，不都忙忙表款的瓜，喏，这个上阿龙忙打工手机没？好不？怎么了，大王兄？看看你那给嫂现那么受惯呢？怎么不了，大王兄嘛？弟弟白天也可累哦，没西装裤啊，大王兄没穿哟。先把这卡表，撸上一撸这卡表吧。哈，
ကဲဒီအဲ့ဒါဆိုမင်းကမိမိုက်ကြီးကလေးကိုဘာလုပ်ချင်တာပြောသမဝေးမှာကဲဒီကရှော့တ်တော့လို့မရဘူးပဲခင်လေးကိုလည်းငါလက်မလွတ်နိုင်တကယ်ပြတ်တနာပဲကဲဒီမင်းကငေါ့အပိုင်ချိုင်ချင်နေတာပဲကိုကိုလက်အကြောင်းသိကြသေးတာမဟုတ်ကဲဒီအေးနောက်ဆုံးငါ့စကားနားမထောင်တော့ရှင်းပြရမှာပဲငါပိုက်ကြီးနေပြီဆိုတော့ခုနင်ပါတတ်နိုင်တယ်လေကိုကိုလည်းဒီပွဲမှာနေနိုင်မလားငါနိုင်မလားကြည့်ကြသေးရပေါ့ကေတီမောင်အချိန်နည်းနည်းတော့ပေးပါเนาะဒီကိစ္စကိုမောင်အကောင်းဆုံးစီစဉ်မယ်မောင်တို့နှစ်ယောက်အတူတူရင်ဆိုင်ကြတာပေါ့เนาะကိုကိုလက်ဆွဲလို့ကိုကိုစီလာသွားပြီရယ်ဆိုဘာပြန်လာရှာသွားပြီလဲထားလိုက်ပါတော့ခင်ဗျအဓိကကပိုးနဲ့ချစ်နေဖို့ပဲလိုပါရယ်ဟုတ်တယ်လေတပည့်ပို့လို့တော့မရအောင်ပါအဲ့ဒီကိုကိုလက်ဆွဲလို့လူကြီးလူကောင်းစံတော့ဖြစ်တယ်ကိုကိုတတိတော်ထားမှရမယ်ကိုကိုသိပါရယ်ကိုကိုလက်ဘလောက်ပဲကောက်ချစ်ကောက်ချစ်ဘူးလို့ညောင်းနားလည်မှုမလွယ်လို့ရှင်အရာရာကိုနှစ်ယောက်တူတူရင်ဆိုင်ပြင်ရှင်းလို့ရပါတယ်ခင်ဗျာသူကတော့လေကဘူးလို့ညောင်းကိုသွေးပွဲဖို့တော့မျိုးမျိုးကြံ့စီနေပါဘူးဟုတ်အဓိကခင်ဗျာစိတ်မြန်သွားဖို့လိုတယ်နော်ဟုတ်လေကကူကခင်ဗျာကိုမယုံလို့လားခင်ဗျာကကူပေါ်မှာဘယ်တော့မှသစ္စာမဖောက်ဘူးနော်ကကူပြောချင်လာတာမဟုတ်ဘူးခင်ဗျာကဘူးလို့ညောင်းနားလည်မှုလုံးဝလွဲလို့မရဘူးလို့ပြောချင်တာဘယ်လိုချင်းနေမှာပဲဖြစ်ဖြစ်ခင်ဗျားတို့နှစ်ယောက်အတူတူရင်ဆိုင်ကြမယ်နော်ပြည်ပြဒါမဲ့လေကိုကိုစိုးရင်နာခင်ဗျားကိုစိုးရင်နာကိုကိုလည်းဆိုရလူဟာခင်ဗျားကိုဝင်ထွက်သွားလာနေရဆိုတော့ခင်လေးလိမ်မာနဲ့ရှောင်တက်ဖို့တော့လိုတယ်နော်။ဟိုဒါလည်းခင်လေးတယောက်တည်းကိုပဲဆုံးဖြတ်ခိုင်းတာမဟုတ်ဘူးနော်။ဘာပဲဖြစ်ဖြစ်ကိုကိုနဲ့တိုင်မယ်ပါ။ကိုကိုပြောကြရှိလို့ရှင်။မပြူလို့မိဆောင်တော့နေပြီးတော့မပါလိုက်လို့ရအောင်နော်။ဆက်ချပါကိုကိုရဲ့။ဘာပဲဖြစ်ဖြစ်ခင်လေးကိုကိုနဲ့အမြဲတမ်းတိုင်မယ်ပါမယ်။အချိန်နေဦးလဲကိုကိုအမြဲတမ်းပြောပြမယ်နော်။ဒါပေမဲ့လေဘလို့မှလုံးလို့မရတော့ဘူးဆိုတော့ကိုကိုခင်ဗျားကိုပြင်มาရတယ်ဒါဆိုခင်ဗျားအခုတခါလေးလိုက်ခဲ့ရမလားလေခင်ဗျားအိမ်မပြန်တော့ဘူးလေအခုတော့လိုက်ခဲ့လို့မရဘူးလေခင်ဗျားခင်ဗျားကိုကိုနောက်လိုက်မယ်ဆိုလို့ရှိရင်ဘာပဲဖြစ်ဖြစ်ပြေးတော့အောင်လို့ကိုကိုကပြင်ဆင်အောင်လေစလာပါကိုကိုရဲ့စလာပါခင်လေးရလေခင်လေးကြောက်တော့ကိုကြောက်မပြီးမှဝိုးပဲဆိုရင်ဒါကိုကိုဘလို့အချိန်မျိုးမှာပဲဖြစ်ဖြစ်ကြောက်ရင်ပြီးအောင်တက်ရမယ်နော်အဲ့တခုရောခင်လေးကိုဂတိပေးကိုကိုဟုတ်ကဲ့ပါခင်လေးရဲ့ကိုကိုကြောက်ပြီးအောင်တက်မယ်ဂတိပေးရနော်你不要吧哎呀好嘞好嘞我跟你要你不要要了哎你千万千万你帮你讲了千万你把路了千万你跟我讲了谁能买我了哎你啊但我路那个的哦不拉斯了别那没那片啊没拍手表你啊嘞ဒါငါနဲ့မေဇွန်ကျောင်းဆင်းအေးစေးတွေကာမီအောင်ရောင်းမလို့ယူလာတာမဲမဲဟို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 ဟာတာရလေးတော့လေးအောင်မင်းတော့ကတော့အဲ့လိုမလုံးနိုင်လေကွာအော်ရရရအောင်အထုပ်၅ချက်နော်ဘုံလုံးကပတ်စံပြတ်ပြီဟာ၅ချက်၅ချက်တယ်၅ချက်လေ၅ချက်ဟေ့၅ချက်မင်းက၅ချက်ပြေးအောင်လေဘာမှန်းတော့မသိ
ชาวจุ๋มเนี่ยงาชอบท้องจ๋อเลยเฮ้ยพ่อบอกลั่นแผ่ละลั่นแผ่ละไอ้หมาสุป่งฉิไอ้งาไอ้นาแกเลยงาไอ้မျိုးเสร็จเสร็จเลยอ๋อเอ๊ะสุป่งฉิไม่หาเบยเสียอยู่ล่ะแต่ๆเสียล่ะเฮ้ยอ่ะไอ้นี่ไม่เข้าบ่กว่างาเนี่ยไม่สู้จ้องเส้นน่ะเนี่ยซีเดียวตั้วรัวเล่เวเปียวตะหยังเป็นแม่เนี่ยลุกท่าอ่ะพ่ออ๋อเดี๋ยวๆเฮาเดี๋ยวๆเป็นแม่เนี่ยลุกท่าแล้วไม่รู้อยู่ท่าเนี่ยไปไล่จ๋าเล
်ဆိုးရတာဒီမှာဒီမှာစိတ်မဆိုးရစိတ်မဆိုးရအဲ့ငါးနာထောက်ကွာနော်အားတစ်ဆယ်တစ်ဆယ်ပြီးပါတော့အာ10 oh yeah 10เอ้ดาบูลีอาจจะขนาดไหนครับอ๋องัดจะแล้วก็ยาบาเลยเอ้ยบ้านดูเลยใส่ทาไปจังอ๋อฮะโหโหงัดหาบาใส่ทาตัวตะคาเลยอ่ะมิ้นรู้อ่ะတော့ม้าทัวร์ไปกว่ามิ้นรู้อ่ะแหละเดี๋ยวรอกว่างัดมา2ทุ่อยู่ละกว่ามิ้นรู้อ่ะเปลี่ยนแท้ละอ๋อเนาะงัดดี2ทุ่โก10เวไล่มากว่าเนาะนี่แหละอารมณ์ดูซ้ามาสุซ้ามาลောက်เลยกว่าไม่ยาเลยโหโปยอ่ะเอ้อถ้าซวยဘာတဆယ်ပဲရတော့မှာအေးပေါ့ကနေအေးနေမဲ့တဆယ်ပဲရပါဆယ်ပဲတော့အားပေးတာနော်အဲ့လိုတော့မလုပ်ပါနဲ့ကွာအားပေးလိုက်ပါတော့ဒီမှာငါတထုံးစားအားကျန်ရှင်ပါချက်သုံးလို့ရပါပြီအေး15ချက်မင်းရောကွာဝယ်လိုက်ပါဝယ်လိုက်ပါအခုမင်းရှင်းနော်မင်းလည်းဝယ်လိုက်ပါကတုံးမနေနဲ့ကွာမင်းကလည်းဝယ်လိုက်ကြရမပေးဘူးအာဇေဥပေါက်ပြီဇေဥပေါက်ပြီပျော်သွားပြီကောဒီလိုမှပေါ့ငါမိမရအောင်မင်းတို့ပေါင်းနေဝိုင်းပြီးခိုးပေးတာဆိုတော့မင်းတို့စီမှာလဲတာဝန်ရှိတယ်။အော်။ညဟောအဲ့လိုလား။ဘာလဲငါတို့စီမှာလဲတာဝန်ရှိတယ်ဟုတ်လား။အလေခွင်းနဲ့ခမောင်ထွေးပြောလိုက်လဲပြောလိုက်တော့။အေးအေးအေး။ငါတို့အားလုံးမှာတာဝန်ရှိရဆိုရင်မင်းမိမကိုအလေပုံလိုက်မယ်။ဟုတ်ပြီ။အတာအတာ။အလား။ဟောအလေပုံပါလေ။ဟဲ့အောင်။ဖဲ့ရလိုက်လို့နော်။အလေခွင်းကနေဘေးခွက်ဖြုံအောင်။အလေခွင်းကလှနေတယ်။အေးဟုတ်ပါရဲ့။အေးဟုတ်ပါရဲ့။စတာပါဗော။အဲ့ဒီငယ်ကြီးပဲဝိုင်းနေ။အေးလေ။ဆက်ပြောတခုတောက်အောင်။တောက်အောင်လေကွာ။အော်တခုတောက်လေ။မတောက်တော့ကိုယ်ကဝမ်းမှာတွားရောင်းလိုက်အေးပါပါအေးပါအေးပါဟာဘာကောင်းရောကြောင်းကြီးရတယ်ပြင်းမလိုက်တာဟုတ်ပါရောအဲ့ဒါဘာလဲတိလားငငယ်ရွယ်ရွယ်နဲ့မိမယူရအကျိုးကျေးဇူးတွေပေါ့အေးအမှန်ပဲဟုတ်တယ်ဒါကြောင့်ငါခုလည်းမိမမယူဟုတ်ငါကစောစောစီစီမိမယူလိုက်မယ်ဆိုလို့ရှိရင်ဒါနဲ့တွေမပြီးသွားဘူးနောက်ဆိုလို့ရှိရင်ဒီလိုမျိုးစုပုံချစ်လေးစုပုံချစ်ဟဲ့လာပါအဲ့ကြောင့်ငါမိမမယူဟုတ်တယ်မအောင်လင်းလို့မိမယူရောနောက်ဆက်တွဲဒီစုပုံချစ်ကြီးထွက်လာမှာအဲ့တော့မိမမယူနဲ့ယောက်ျားသာယူလားယောက်ျားယူရမှာပဲယောက်ျားယူယောက်ျားယူရမှာဆိုလို့ရှိရင်လေဟောင်တိလားအဲရှိပြီးသားကွာဟုတ်လားအေးဆန်းဆန်းလွယ်ဟာစိုးနေကွာဒီတော့ကြောက်ပြေကွာကြောက်ပေါ်လာတော့ပေါ်လာရေးရမှာမဟုတ်ဘူးဟုတ်ကဲ့ပါဆရာဒီနေ့တော့တေချာကျိုးသားမှာပါဆရာကျိုးသားပါကွာအချိန်ကြီးများကြီးဟုတ်ဆရာအဆရာမင်္ဂလာပါဆရာအကူချရည်ဟာဆရာဆရာဒီနေ့ခန့်နေတော့ဟာမင်းရလေကွာအာဟုတ်ပါရဲ့ဆရာအရင်နေ့ရတော့မတူဆရာဒီနေ့ပို့ပြီးချောနေတာဆရာအင်းကြီးလေးရတယ်နော်အသက်ပဲထင်တယ်ဟေးဟုတ်တယ်လीနှစ်ခါပဲဝတ်ရတယ်ဟောဆရာလေကျွန်တော်အင်းကြီးဆိုရင်လေကျွန်တော်၃နှစ်လောက်ရှိပြီဗျာတဲ့လဲမဝင်နိုင်ပါဘူးဗျာ။ဟောင်းလေ။မင်းဘာပြောနေတာလဲပြော။အော်ဆရာကျွန်တော်နဲ့မေဆွန်နဲ့လက်ထပ်ပြီးသွားပြီဆရာသိရဲ့နော်။အေးသိရဲ့လေ။အဲ့ဟာဗျာကျွန်တော်တို့ចောင်းစိတ်တွေအင်းစိတ်တွေကားမိအောင်ကျွန်တော်ဒါလေးလိုက်ရောင်းနေရဗျာ။ဆရာအပြေးပါဦး။ဘာကြီးလဲကွာ။ဆရာအဆောင်မှာလဲဟင်းမကောင်းဘူးလား။ဆရာကျွန်တော်စုပုံချစ်လေးနဲ့ဒါစားလိုက်မယ်ဆိုရင်လေဆရာ။ဆရာအနည်းဆုံး၃ပုဂံပဲနော်။ပြီးတော့တထုံးမှ၅ချက်၅ချက်ဆိုထုတ်ရတယ်။ဆရာအနည်းဆုံးလဲ၃ခါလောက်ခွဲစားလို့ရရင်တော့ဆရာအေးပါကွာဟိုငါတထုပ်အပေးလိုက်ပါဟာဆရာကျေးဇူးပါမယ်ဆရာကျေးဇူးပါဆရာဟုတ်ဟာကိုချိုရှင်ဟောကိုချိုရှင်ကအပေးပါအောင်ဗျာဟောအပေးမယ်လေဟုတ်ဟုတ်ကာမနတို့ရှိတယ်ကျွန်တော်လေးပေါ့တိတိကျကျတော့မသိဘူးဗျာဆယ်တို့လောက်ရှိမယ်ထင်တယ်ဟာဆယ်တို့လောက်တော့ရှိရပါဘောအဲ့ဆယ်တို့ကျွန်တော်အပေးမယ်ဟာအကျေးဇူးတင်ပါတယ်ကိုချိုရှင်ရေကျေးဇူးပါတယ်ဟုတ်ပါဗျာအော်ဒါနဲ့ကောလင်ကျွန်တော်အဖေရဲ့မိတ်ဆွေရဲ့မှာဟိုစတိုးတိုင်ဖွင့်လာတာရှိတယ်။ဟုတ်။အဲ့အဲ့မှာဒါတင်လို့ရအောင်ကျွန်တော်ဂျိုင်းပေးကြည့်မယ်လေ။နော်။ဟိုခောက်မြေတဲ့ဘောနဲ့ပေးကြည့်ပါဗျာ။အာ
โอ้โหเชี่ยวแทบไปเจ๊ตุ๊ตินยาเป็นไปเปียจ้าบ่เลยอ่ะอะหลูล่ะไส้มาตินยาวหน่อยมั้ยซะเลยจนจ้องมาไล่ไปเป็ดยาวนี่เนี่ยมาไม่รู้หรอกจ้าบ่เลยอ้าวกูจะเห็นว่าจนเราเตียรี่แท้ไปบ่เลยจนเราไอ้หลีต้อยไปแล้วเนาะโอ้ยาๆๆเออถ้าๆมาถ้าเกินเนาะโอ้ยาถ้าเกินให้อ่ะเสร็จต้องมั้ยเนาะอ๋อเลยอะได้ละดาวเนาะอ๋อโอเคเสียจนเราตัดมาเสียกูหลูตังเงินจิ้วกูญีดาด้วยเหรอเสียวันตาบ่เลยเฮาอย่าบ่เลย
好，这边奥林上来，我来接哈。